mingla ba shin akhu chin ga sa bi radio NUG ye marsha 18 yin ni nya pai pi rin tin mya ko tin pya pi ba ro me chuma ga ro noi mai phit ba rin shin cha kala federal pinya yi kaunsi phit myaw ye committee phwe si nai ye swin ne pwe naingan no ya yi tamara ne pi daw su win ji chou tu te yauk de tin ko aswa tin pya pi chin ma re cha kala federal pinya yi kaunsi phit myaw ye committee phwe si nai ye swin ne pwe naingan no ya yi tamara duwa la shi la ne ပြည်တော်စုဝင်ကြီးချုပ်မောင်ဝင်းခိုင်တန်းတို့တက်ရောက်ခဲ့ပါတယ်။2024ခုနှစ်မတ်လ19ရက်တောက်ချာနေ့တွင်ကြာကာလဖက်ဒရယ်ပင်ရယေးကောင်စီဖြစ်မြောက်ရေးကော်မတီဖွဲ့စည်းနိုင်ရေးဆွေးနွေးပွဲကိုအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီအမျိုးသားညီညွတ်ရေးနဲ့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီကဖွဲ့စည်းထားသောဖက်ဒရယ်ပင်ရယေးပေါင်းစပ်ညှိနှိုင်းရေးကော်မတီတို့မှကိုယ်စားလှယ်များတွေ့
ညှိနှိုင်းသဘောတူညီချက်များရယူခဲ့ပါတယ်။အစည်းအဝေးတို့ကြားကာလအမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတပြည်အောင်စုဝင်ကြီးချုပ်အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီကောင်စီဝင်များပြည်ငိုင်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးဒုတိယဝင်ကြီးနဲ့ဝင်ကြီးဌာန၏တာဝန်ရှိပုဂ္ဂိုလ်များပြည်ငိုင်းမူဝါဒအကြံပေးပညာရှင်ဒေါက်တာသိန်းလွင်နဲ့ဖက်ဒရယ်ပညာရေးပေါင်းစပ်ညှိနှိုင်းရေးကော်မတီတို့မှကိုယ်စားလှယ်များတက်ရောက်ခဲ့ကြပါရဲ့ရှင်။ဆလပီလိုခွင့်ရင်းကြီးလာခံမှာမြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ထိရောက်ပြင်းထန်တဲ့အရေးယူမှုတွေဖြစ်ပေါ်လာဖို့တောင်းဆိုခဲ့လို့ဆိုတဲ့သတင်းကိုတင်ပြပေးချင်ပါတယ်။လိုခွင့်ရင်းကြီးလာခံမှာမြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ထိရောက်ပြင်းထန်တဲ့အရေးယူမှုတွေဖြစ်ပေါ်လာဖို့တောင်းဆိုခဲ့လို့မတ်လတွင်တွေ့ဆုံမင်းမြန်းခန်းတစ်ခုမှာလိုခွင့်ရင်းဝင်ကြီးဦးအောင်မျိုးမင်းကပြောကြားခဲ့ပါတယ်။အခု55ကြိမ်မြောက်လူခွင့်ရင်းကြီးလာခံမှာမြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ချမှတ်မဲ့အကြောင်းအရာရှိပါတယ်။ EU ကဒါကိုအဓိကထားပြီးဆွဲမယ်။အဲ့ဒီထဲမှာထိရောက်ပြင်းထန်တဲ့အရေးယူမှုတွေလက်ရှိဖြစ်ပွားနေတဲ့လူခွင့်ရေးကိစ္စတွေကိုတောင်းဆိုထောက်ပြပြီးတော့ပုံမပြင်းထန်တဲ့စကားလုံးတွေပါဝင်ဖို့အတွက်နိုင်ငံတွေကဝိုင်းဝန်းထောက်ခံပေးဖို့တစ်ကြိမ်တည်းမှာပဲလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ကိစ္စတွေစစ်ပွဲဆိုင်ရာရာဇဝတ်မှုတွေတင်တင်ရှာရှာပြောကြားပေးဖို့ဒါကိုတောင်းဆိုတာတခုရှိရလို့ဝန်ကြီးကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းဟာမတ်လ၈ရက်နေ့ကကုလသမဂ္ဂ Palestination အတွင်းနိုင်ငံတကာတန်တမာများနဲ့တန်ရာရှိများအားမြန်မာနိုင်ငံ၏လူခွင့်ရေးဆိုင်ရာတင်ပြချက်နဲ့နိုင်ငံတကာသို့တောင်းဆိုချက်များနဲ့ပတ်သက်၍ရှင်းလင်းပွဲတခုကိုလုပ်ဆောင်ခဲ့ပါတယ်ရှင်ကနပေါင်းစုံမှပြိုကျပြီးဖြစ်တဲ့စစ်ကောင်စီဟာအယက်သားများကိုလူသားတိုင်းအဖြစ်အသုံးပြုရန်အချိန်မြင့်နေတယ်လို့လူခွင့်ရေးဆိုင်ရာဒုဝန်ကြီးပြောကြားတဲ့သတင်းကိုနောက်ထပ်တင်ပြပေးပါမယ်။ကနပေါင်းစုံမှပြိုကျပြီးဖြစ်တဲ့စစ်ကောင်စီဟာအယက်သားများကိုလူသားတိုင်းအဖြစ်အသုံးပြုရန်အချိန်မြင့်နေတယ်လို့မတ်လအတွင်း Twitter မှာလူခွင့်ရေးဆိုင်ရာဒုဝန်ကြီးဦးအောင်ကျော်မိုးကပြောသားဆိုပါတယ်။စစ်မှုထမ်းရန်နဲ့အတင်းအကျပ်လူသစ်စုဆောင်းရန်အတွက်ရကောက်အချုပ်ရင်းမှုယုံတို့လာမီအိမ်ထောင်စုတိုင်းတို့ပြက်ခွက်ခြင်းမရှိဘဲစစ်မှုထမ်းရန်တရားဝင်အသည့်ပေးစာပေးပို့ခဲ့ကြပါရယ်စစ်ကောင်စီဟာကဏ္ဍပေါင်းစုံမှပြိုကျပြီးအယက်သားများကိုလူသားတိုင်းအဖြစ်အသုံးပြုရန်အချိန်မြင့်နေကြလို့ဆိုပါရယ်2024ဖေဖော်ဝါရီ10ရက်နေ့မှာမထမ်းမနေရစစ်မှုထမ်းဥပဒေကိုစစ်ကောင်စီဟာတည်သွင်းခဲ့ပါရယ်လက်ရှိမှာစင့်ခေါ်ရေးစာများကိုပြည်သူအချို့ထံပေးပို့နေကြောင်းသိရရှိပါရယ်ရှင်အမေရိကန်နိုင်ငံဘော့စတွန်မြို့မှာပြသတဲ့တော်လှန်အနုပညာရှင်တွေရဲ့ရုပ်ရှင်ကလူထုကအားပေးမှုရရှိတဲ့တင်ကုန်နောက်ဆုံးတင်ပြပေးပါမယ်။မတ်လ16ရက်နေ့မှာအမေရိကန်နိုင်ငံဘော့စတွန်မြို့မှာပြသတဲ့တော်လှန်အနုပညာရှင်တွေရဲ့ပွဲဦးထက်ရုပ်ရှင်ကားကိုပထမဆုံး World Premiere Show အဖြစ်ဘော့စတွန်မြို့မှာစတင်ပြသခဲ့လို့သိရရှိပါရယ်။ရုပ်ရှင်ပြပွဲလာရောက်တဲ့ပရိသတ်တွေအနေနဲ့လည်းဇလန်လေးခုမှာပါဝင်ထားတဲ့အနုပညာရှင်တချို့နဲ့တွေ့ဆုံပြီးအမှတ်တရစကားပြောခွင့်လည်းရရှိခဲ့ပါတယ်။ပွဲမှာရရှိလာတဲ့ရန်ပုံငွေတွေဟာတော်လှန်ရေးရဲ့လိုအပ်တဲ့နေရာတွေကိုအပြည့်နိုင်ရအတွက်စီစဉ်သွားမှာလို့လည်းသိရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းထောက်မင်းတီဟန်နဲ့ကိုခန့်တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။